ဆရာမကြီးဒေါ်စင်ခိုင်ရန်ပုံငွေမှာမြန်မာနိုင်ငံရှိတိုင်းနယ်ပြည်နယ်၁၄ခုမှပညာရေးထူးချွန်ပြီးငွေကြေးအခက်အခဲရှိတဲ့တက္ကသိုလ်ကျောင်းသားကျောင်းသူ၁၀၀ကျော်ကိုစရုပ်ထအကြိမ်မြောက်ပညာသင်ထောက်ပံ့ငွေပေးရပွဲအခမ်းအနားကိုရန်ကုန်မြို့လာသာမြို့နယ်ရှိတရုတ်ကုန်သည်ကြီးများအသင်းရုံးမှဇန်နဝါရီလ20ရက်နေ့ကကျင်းပခဲ့ပါတယ်။အခမ်းအနားကိုရန်ပုံငွေတီထောင်သူတတမဇောတိကတစဆရာမကြီးဒေါ်စင်ခိုင်နဲ့တကွာရန်ကုန်တိုင်းဒေသကြီးလွှတ်တော်ဒုတိယဥက္ကဋ္ဌဦးလင်းနိုင်မြင့်ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ဝင်များမြန်မာတရုတ်ချစ်ကြည်ရေးအသင်းဥက္ကဋ္ဌဦးစိန်ဝင်းအောင်မြန်မာနိုင်ငံဆိုင်ရာတရုတ်နိုင်ငံတန်ယုံသက်ဆိုင်ရာအရာရှိများပညာသင်ထောက်ပံ့ကြရရှိတဲ့ကျောင်းသားကျောင်းသူများအလှူရှင်များနဲ့ဖိတ်ကြားထားတဲ့ဧည့်သည်တော်များအပါအဝင်လူဦးရေ200ခန့်တက်ရောက်ခဲ့ကြပါတယ်အခမ်းအနားမှာရန်ကုန်တိုင်းဒေသကြီးလွှတ်တော်ဒုတိယဥက္ကဋ္ဌဦးလင်းနိုင်မြင့်ကအဖွဲ့အမှားစကားပြောကြရမှာအခုလိုပညာသင်ကြားဖို့အတွက်အခက်အခဲရှိသူများကိုတက်နိုင်သမျှလှူဒန်းမှုများပြုလုပ်ပေးခြင်းကိုအလေးနက်ဂုဏ်ပြုပါကြောင်းနဲ့အလူငွေကိုလက်ခံရရှိတဲ့ကျောင်းသားကျောင်းသူများအနေနဲ့လည်းထူးချွန်ထက်မြက်အောင်ပညာသင်ကြားပြီးနိုင်ငံတော်တည်ဆောက်ရေးနဲ့ဖွံ့ဖြိုးတိုးတက်ရေးတို့မှာပါဝင်ဆောင်ရွက်သွားစေလိုပါကြောင်းစသဖြင့်ပြောကြားခဲ့ပါတယ်မြန်မာတရုတ်ချစ်ကြည်ရေးအသင်းဥက္ကဋ္ဌဦးစိန်ဝင်းအောင်ကလည်းယခုလိုကူညီထောက်ပံ့ခဲ့တဲ့ကလေးများဟာအနာဂတ်မှာတိုင်းပြည်ရဲ့တာဝန်တွေကိုထမ်းဆောင်နိုင်တဲ့ပုံကူများဖြစ်စေဖို့ဆုတောင်းပေးပါကြောင်းနဲ့အနာဂတ်မှာလည်းကျောင်းသားကျောင်းသူများပညာရေးအတွက်ပုံမပါဝင်ကူညီဆောင်ရွက်ပေးသွားမှာဖြစ်ကြောင်းပြောကြားလိုက်ပါတယ်။အဲဒီနောက်မှာတော့ဆရာမကြီးဒေါ်စင်ခိုင်ကအမှားစကားပြောကြရမှာမိမိဟာမြန်မာနိုင်ငံမှာမွေးဖွားပြီးမြန်မာနိုင်ငံအတွက်ကြီးပြင်းလာသူဖြစ်တာကြောင့်မြန်မာနိုင်ငံကိုပြန်လည်ကျေးဇူးဆက်ခြင်းဖြစ်ကြောင်းမိမိအသက်ရှင်နေသမျှကာလပတ်လုံးတရုတ်မြန်မာချစ်ကြည်ရေးအတွက်ဆောင်ရွက်သွားမှာဖြစ်ကြောင်းပြောကြားခဲ့ပါတယ်။အဲဒီနောက်မှာတော့ဆရာမကြီးဒေါ်စင်ခိုင်မှာကျောင်းသားကျောင်းသူ105ဦးအတွက်တဦးလျင်ကျပ်3သိန်းနှုန်းနဲ့ငွေကျပ်315သိန်းကိုမြန်မာတရုတ်ချစ်ကြည်ရေးအသင်းဥက္ကဋ္ဌထံကိုလွှဲပြောင်းပေးရခဲ့ပြီးပြည်내နဲ့တိုင်းဒေသကြီးကိုယ်စားလှယ်များထံကိုထောက်ပံ့ငွေများလွှဲပြောင်းပေးရခဲ့ပါတယ်ပညာသင်ထောက်ပံ့ငွေရရှိတဲ့ကျောင်းသားကျောင်းသူများကိုစားကျောင်းသားဟိန်းထက်လင်းကလည်းကျေးဇူးတင်စကားပြောကြားခဲ့ပါတယ်။အခုချိန်ကျင်းပါတဲ့စရုပ်ထအချိန်မြောက်ဆရာမကြီးဒေါ်စင်ခိုင်ရန်ပုံငွေမှာမြန်မာနိုင်ငံရှိငွေကြေးအခက်အခဲရှိတဲ့ပညာထူးချွန်ကျောင်းသားကျောင်းသူများကိုပညာသင်ထောက်ပံ့ငွေပေးရပွဲကိုမြန်မာတရုတ်ချစ်ကြည်ရေးအသင်းဘဟုကကူညီပံ့ပိုးပေးခဲ့ခြင်းဖြစ်ပြီးတော့အခုအချိန်ပေးရလူရဲမွဲမှာပြည်내နဲ့တိုင်းဒေသကြီးအသီးသီးရှိကျောင်းသားကျောင်းသူပေါင်း105ဦးကိုပေးရလှူဒန်းခဲ့တာဖြစ်တယ်လို့သိရပါတယ်ရှင်။